ခိုင်ပြာရှိရဲ့ရေဖော်ကြောက်သူကြောက်သားကြီးနဲ့မိန်ဖားပေသူတို့ကိုတာလီရောပါလို့ဥစ္စာပထမပရော့ဘလို့ပါတယ်ကျန်တဲ့ခါကြက်ရဲ့ခိုင်ပြေကြောက်သားသမကတဒနာပရကရေးတာဝန်ခံကိုဦးစန်းနိုင်ဖိုက်ပါရဲ့ကျွန်တော်တို့လာရှိလုံးတွေရဲ့လုံးတိကိုမိန်ဖားပေသူကြောက်သူကြောက်သားကြီးရေဖော်ကြီးအတူတကပူပေါလို့ဆောင်လာမှာပိုလို့အောင်မရဲ့အလုံးတစ်ခုဖိုင်လာဖို့လို့မျှော်လင့်မိပါရဲ့လာရှိရခိုင်ပြည်အခင်းနေဆိုင်ပဲရောကပဲဆောင်ရီမွေးတမုံပဲအစားရှိရဲ့ကေပေးအမျိုးမျိုးဒီနဲ့ရွန်ဆိုင်ကုံတင်းနေရဆိုကိုအားလုံးအသီးပုံဖိုက်ပါရဲ့ရှင်းသားရင်နိုင်ငံကြီးကျန်းမာရေးစောက်ချက်မုံအဘေးအရှိရဲ့နိုင်ငံကြီးတို့မှာကိုဗစ် -19 ကရောကကိုကာကွယ်ဖို့ကုစားနေခဲ့ဆိုကိုအားလုံးအသီးပုံဖိုက်ပါရဲ့လာရှိရခိုင်ပြည်အခင်းနေစာကိုဗစ် -19 ကုစားခံရကောင်းအခေအနေကိုတောက်ရှိနေပါရဲ့ရတနဲ့မိဖားပြည်သူတီအနေနဲ့ကျွန်တော်တို့မှာအားကိုးစရာအများကြီးမရှိပါကျွန်တော်တို့ပြည်သူလူထု Y1 ပြီးကေကိုပန်မှာအော်မွန်လာဖို့ဖိုက်ပါရဲ့ကျွန်တော်တို့လာရှိအခေအနေသောကျွန်တော်တို့ကြောက်သူကြောက်သားတီအင်တာနက်မရှိရဲ့ဒေသကြီးကိုအများအပြားတောက်ရှိနေပါရဲ့စိုက်ဖိရှောက်စကိုင်းတီမှာအများကြီးနေထိုင်ရစွာကိုလည်းပြီးမှာပါရဲ့ရောတော်နဲ့လည်းကျွန်တော်အနေနဲ့အများကြီးစိတ်မကောက်ဖိုက်မိပါရဲ့ကျွန်တော်တို့ဆုံချုံတွေကျွန်တော်တို့အခွန်ရီတီတော့ကျွန်တော်တို့လာရှိရခိုင်ပြည်ကျောက်သားသမဂ္ဂနဲ့အတူတိုက်ပွဲဝင်နေခဲ့ပါရဲ့ရေဖော်တို့မိဖားပြည်သူတို့အနေနဲ့လည်းဆားလာပြီးကဲကျွန်တော်တို့နဲ့အတူတိုက်ပွဲဝင်လာဖို့နှုတ်ဆော်ရဲပါရဲ့ကျွန်တော်တို့ရေဖော်တို့ရဲ့ဒေသကတိကိုကားရဲ့အရှင်ကားစားပြီးကဲမိမိတို့မိခင်သမဂ္ဂတိနဲ့အတူလာတွေ့ပနာတိုက်ပွဲဝင်လာဖို့ကိုကျွန်တော်အနေနဲ့ progression ပါရဲ့လာရှိကျွန်တော်တို့ဒီဇာပတ်အခါအခေပုံရှိရှိဇာပတ်အခေနေပုံပေါ်ကွန်ကတရားနဲ့တရားအတူတကွ run side ပနာကျွန်တော်တို့ဤဆုံရှုံနေရဲ့အခွန်ရေးကြီးကိုကျွန်တော်တို့ဆားလာပြီးကတိုက်ပွဲဝင်အားဖို့လို့ကျွန်တော်အနေနဲ့တိုက်တွန်းရောနေကုန်းရှုပ် program လုပ်ပါရဲ့အားလုံးကိုကျေးဇူးတောင်ပါရဲ့မိဖပိသူကြောသားတိကိုစိန်နှစ်ဖရာကျမ်းမှာရှင်းစာခဲ့ပါသည်လို့တနာအနေနဲ့ program ရန်နေကုန်းချုပ်ဝဲပါ